fitness education မှာပြန်လည်ကြိုဆိုလိုက်ပါတယ်အခုကျွန်မ sharing ပြုလုပ်ပေးမယ်သင်ခန်းစာလေးကတော့ကုတ်ဖြစ်စည်းလက်ကျန်တွေကိုဘယ်လိုတွက်မလဲဆိုတာကိုပြောပြသွားပေးမှာဖြစ်ပါတယ်ဒါကတော့ sumif function ကိုအသုံးပြုပြီးတော့မှမိမိတို့စီမှာရှိတဲ့ကုန်လက်ကျန်စရင်းကိုတွက်ချက်ပြသွားပေးမှာဖြစ်ပါတယ်ရှင်ကျွန်မဒီမှာဆိုလို့ရှိရင်လူကြီးမင်းတို့မြင်တွေ့ရတဲ့အတိုင်းပဲ inventory in နဲ့ inventory out ဆိုပြီးတော့မှ table နှစ်ခုကိုဖော်ပြထားပါတယ်။အဲ့ဒီ table နှစ်ခုထဲကမှကျမတို့တွက်ထုတ်မှာကတော့မိမိတို့အခုလက်ရှိ current inventory ဖြစ်တဲ့ကုန်ပစ္စည်းလက်ကျန်စာရင်းကိုတွက်ထုတ်မှာဖြစ်ပါတယ်ရှင်။အဲ့တော့ကျမကဒီနေရာမှာ sumif function ကိုအသုံးပြုပြီးတော့မှတွက်ထုတ်သွားပေးမှာဖြစ်ပါတယ်ရှင်။အဲ့တော့ကျမတို့ရဲ့ current inventory မှာကျမတို့ရဲ့ကုန်ပစ္စည်းအမျိုးအမည်နာမည်တွေဖော်ပြထားခြင်းဖြစ်ပါတယ် red ရဲ့ green ရဲ့ blue ရဲ့ဆိုပြီးတော့မှအမျိုးအမည်၃မျိုးကိုဖော်ပြထားပါတယ်အဲ့ဒီအမျိုးအမည်၃မျိုးရဲ့ကုန်ပစ္စည်းလက်ကျန်စာရင်းကိုတွက်ထုတ်မှာဖြစ်တဲ့အတွက်ကြောင့်မလို့ကျမက quality ဆိုတဲ့နေရာမှာ K5 မှာစတင်ပြီးတော့မှ formula ကိုရေးသားမှာဖြစ်ပါတယ်ရှင်အဲ့တော့ inventory in မှာရှိတဲ့ red ဆိုတဲ့ color ရဲ့ကုန်ပစ္စည်းအဝင်စရင်းတွေကိုအရင်ဆုံး sumif function နဲ့အသုံးပြုပြီးတော့မှပေါင်းမှာဖြစ်ပါတယ်ပြီးသွားလို့ရှိရင်တော့ inventory အောက်မှာရှိတဲ့ red ဆိုတဲ့ color ရဲ့ကုန်ပစ္စည်းအထွက်စရင်းတွေကိုပေါင်းပြီးတော့မှရလာတဲ့အဖြေနှစ်ခုကိုနှုတ်ပေးမှာဖြစ်ပါတယ်ရှင်အဲ့တော့ကျွန်မစပြီးတော့ sumif function ကိုအသုံးပြုပါမယ်function တွေစတင်ပြီးတော့ရေးသားမယ်ဆိုလို့ရှိရင်တော့ equal sign ကိုစတင်ပြီးအသုံးပြုရမှာဖြစ်ပါတယ်။အဲ့အတွက်ကြောင့်မလို့ equal sumif function အသုံးပြုမှာဖြစ်တဲ့အတွက်ကြောင့်မလို့ sumif ဆိုပြီးတော့ရေးလိုက်ပါတယ်။တက်တစ်ချက်ခုံပါတယ်။ rate ဆိုတဲ့နေရာမှာကျမက inventory in ရဲ့ red color တွေကိုပေါင်းမှာဖြစ်တဲ့အတွက်ကြောင့်မလို့ rate ဆိုတဲ့နေရာမှာ color ဆိုတဲ့ inventory in ရဲ့ column တိုင်းကိုဆက်လက်သွားပေးပါမယ်ရှင်ပြီးရင်တော့ comma ကုတ်ပါမယ်ပြီးရင်တော့ criteria ဆိုတဲ့နေရာမှာ J5 ကိုရေးလိုက်ပါမယ်ရှင်ပြီးသွားလို့ရှိရင်တော့ comma ကုတ်ပါမယ် sum rate ဆိုတာနေရာမှာတော့ inventory in ရဲ့ quality တွေကိုပေါင်းမှာဖြစ်တဲ့အတွက်ကြောင့်မလို့ inventory in ရဲ့ quality column တိုင်းကိုဆက်လက်ပေးလိုက်ပါမယ်ရှင်ပြီးရင်တော့ green လေးပိတ်လိုက်ပါမယ်ဒါကတော့ inventory in ရဲ့red color မှာ red color ကိုကျမတို့တွားပြီးတော့မှပေါင်းလိုက်ခြင်းပဲဖြစ်ပါတယ်ပြီးသွားလို့ရှိရင်တော့ကျမတို့က minus ဆိုပြီးတော့ရေးပါမယ်ပြီးရင်တော့ sumif function ကိုထပ်ပြီးတော့သုံးပါမယ် rate ဆိုတဲ့နေရာမှာ inventory အောက်ရဲ့ color တိုင်းကိုဆက်လက်ပေးပါတယ် comma ပြီးသွားလို့ရှိရင်တော့ကျမတို့က J5 ကိုရေးပါမယ်ပြီးသွားလို့ရှိရင် comma sum rate ဆိုတဲ့နေရာမှာ inventory အောက်ရဲ့ quality ကိုဆက်လက်ပေးပါမယ်ပြီးသွားလို့ရှိရင်တော့ win လေးပိတ်ပြီးတော့ enter လေးခောက်လိုက်ပါမယ်ဒါဆိုလို့ရှိရင်တော့ကျမတို့ကကုန်ပစ္စည်းလက်ကျန်စာရင်းကိုရရှိမှာပဲဖြစ်ပါတယ်ရှင်အဲ့တော့ကျမက gray ရဲ့ blue ရဲ့ကိုဆက်ပြီးတော့မတွက်ထုတ်တော့ဘဲနဲ့ကျမတို့ဒီ formula လေးကိုဆက်လက်လေးပေးပြီးတော့ control လေးဒီတစ်ချက်နှိပ်လိုက်ပါမယ်ဒါဆိုလို့ရှိရင်ကျမတို့ရဲ့ red green blue ဆိုတဲ့ကုန်ပစ္စည်းလက်ကျန်စာရင်းတွေကိုရရှိမှာပဲဖြစ်ပါရဲ့ရှင်အဲ့တော့ကျမကပေါ့နော်ထပ်ပြီးတော့စမ်းသပ်ပြမှာက inventory in မှာ green ဆိုတဲ့ color က9ခုထပ်ဝင်လာတယ်ဆိုပါစို့ဒီမှာဆိုလို့ရှိရင် inventory current inventory မှာကျမတို့ကုန်ပစ္စည်းလက်ကျန်စာရင်းဒီ9ခုပဲရှိရပေါ့နော်အဲ့တော့ကျမတို့က green ဒီနောက်ထပ်9ခုထပ်ပြီးတော့ဝင်လာတယ်ပေါ့ဝင်လာတယ်ဆိုရင်ကျမဒီအောက်မှာ inventory in မှာစာရင်းသွင်းမယ်အဲ့တော့ကျမက green မို့လို့ green ဆိုပြီးတော့မှရေးလိုက်တယ်9ခု quality ဝင်လာတာဖြစ်တဲ့ကြောင့်မို့5ဆိုပြီးတော့ရေးလိုက်တယ်ပေါ့နော်အဲ့ဟာဒီ10ရက်နေ့မှာဝင်လာတယ်ဆိုပြီးတော့ကျမကစာရင်းဖွင့်လိုက်ပါတယ်အဲ့ဒါဆိုလို့ရှိရင်စောနာတော့ကျမတို့ရဲ့လက်ကျန်စာရင်းမှာ current inventory က9ခုပဲကျန်တော့တယ်အခုလက်ကျန်စာရင်းမှာ current inventory က10ခုဖြစ်သွားပါပြီရှင်အဲ့ဒီမှာကျမက6ခုကိုထုတ်သုံးလိုက်တယ်ဆိုပါစို့အဲ့ဒါဆိုလို့ရှိရင် current inventory မှာ green color က4ခုပဲကျန်တော့ပဲပေါ့နော်အဲ့တော့ကျမ green color ကို6ခုသုံးလိုက်ပြီဆိုလို့ရှိရင်ဒီမှာလက်ကျန်စင်းမှာ4ခုပဲကျန်ပါတော့မယ်ရှင်ဟုတ်ကဲ့ပါရှင်ဒါကတော့ကျမက
sumif function ကိုအသုံးပြုပြီးတော့မှကုန်ပစ္စည်းလက်ကျန်စာရင်းတွေကိုတက်ပြသွားတာပဲဖြစ်ပါတယ်ရှင်အားလုံးပဲအဆင်ပြေမယ်လို့ကျွန်မမျှော်လင့်ပါတယ်ရှင်ဒါကတော့ beginner လေးတွေအတွက်အသုံးပြုထားခြင်းဖြစ်ပါတယ်ရှင်ဒီနေရာမှာ date ကိုစစ်ထုတ်ထားခြင်းမရှိပါဘူးရှင်အဝင်စာရင်းနဲ့အထွက်စာရင်းကိုပဲကျွန်မတွက်ပြသွားခြင်းပဲဖြစ်ပါတယ်ရှင်ဒီဗီဒီယိုလေးကလူကြီးမင်းတို့အတွက်သစုံတရာအကျိုးရှိခဲ့မယ်အသုံးဝင်ခဲ့မယ်ဆိုလို့ရှိရင်တော့ကျွန်မရဲ့ဒီဗီဒီယိုလေးကိုပြန်လည်မျှဝေပေးဖို့ပြောချင်ပါတယ်ရှင်အားလုံးပဲကျွန်မရဲ့ YouTube channel နဲ့ Facebook page လေးကိုလည်း like and follow လေးလုပ်ထားပေးဖို့လည်းထပ်မံပြီးတော့တောင်းဆိုချင်ပါတယ်ရှင်အားလုံးပဲဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးရတဲ့အတွက်ကြောင့်မလို့အထူးပဲကျေးဇူးတင်ရှိပါတယ်ရှင်